ားလုံးပဲမင်္ဂလာပါ Technical Trader Educational Series ကနေကြိုဆိုပါတယ်ဒီ Educational Series မှာပါဝင်တဲ့အချက်အလက်များသည်ပညာရေးဘုရားဦးတည်ထားသောအချက်အလက်များဖြစ်ပါတယ်ပညာရေးအတွက်အသုံးပြုရန်သာညွှန်ပါခင်ဗျာကျေးဇူးတင်ပါတယ်Thank you.
Thank you.
်